ောက်ဘွဲကြိုင်ပြီးမှဘုန်းတော်ဒီဒီနောက်ဘွဲအတွက်အဲနောက်ဘွဲအတွက်ထားလိုက်လို့ပဲကျွန်တော်သဘောထားပါတယ်အမှန်တမ်းပြောရင်တော့ဘောနက်ဆိုတော့လိုချင်တာပေါ့လေနော်ကျွန်တော်မိသားစုဆီဒါပေမဲ့ညီလေးဘောနက်နဲ့ညီလေးနိုင်နဲ့ဘာယူမလဲဆိုကျွန်တော်ညီလေးနိုင်ရောယူပါအဲ့ဒါကျွန်တော်ကျင်းနေတယ်ဟုတ်ပြီနောက်ဘွဲအတွက်ခွန်အားတစ်ခုထပ်ဖြစ်တာပေါ့ဒီသူနဲ့ထိုးတဲ့ပြိုင်ဘက်ကလည်းအယမ်းမာတဲ့ကစားသမားလေးနော်အဲ့လိုကစားသမားမျိုးဒီမိနစ်ပိုင်းတွင်းမှာဖျက်လိုက်တယ်ဆိုတော့ကျွန်တော်သူ့ပြန်ပြီးတော့လေးစားပါပေါ့ပိသက်တီကိုဂရီတခုပေးချင်ပါလေဒီဂရီကကျွန်တော်ဒီချိန်မှာပြောရင်စောရပါတော့ဒါပေမဲ့ကျွန်တော်ပိသက်ကိုဂရီပေးနိုင်တယ်ကျွန်တော်တနေ့ကျရင်ဒီ1 championship မှာ champion ဖြစ်ရကျွန်တော် champion ဖြစ်အောင်ကြိုးစားမယ်ကျွန်တော်ပိသက်ကြီးကိုဂရီပေးပါတယ်ဘွဲကြိုင်ပြီးမှဘုန်းတော်ဒီဒီနောက်ဘွဲအတွက်အဲနောက်ဘွဲအတွက်ထားလိုက်လို့ပဲကျွန်တော်သဘောထားပါတယ်အမှန်တမ်းပြောရင်တော့ဘောနက်ဆိုတော့လိုချင်တာပေါ့လေနော်ကျွန်တော်တို့မိသားစုဆီဒါပေမဲ့ညီလေးဘောနက်နဲ့ညီလေးနိုင်နဲ့ဘာယူမလဲဆိုကျွန်တော်ညီလေးနိုင်ရောယူပါအဲ့ဒါကျွန်တော်ကျင်းနေတယ်ဟုတ်ပြီနောက်ဘွဲအတွက်ခွန်အားတစ်ခုထပ်ဖြစ်တာပေါ့ဘောနက်နဲ့နိုင်ဘွဲဘာယူမလဲပြောရင်ကျွန်တော်တို့ဘောနိုင်ဘွဲပဲယူမှာဒီပြိတ္တရဲ့ခွန်အားနဲ့ဒီနိုင်ဘွဲရခဲ့တာဆိုတော့နောက်ဘွဲကြရကျွန်တော်တို့ဒီထက်မကပိုပြီးလုံနိုင်အောင်ပေါ့အဲ့တော့ပြောတယ်ပိသက်တီကိုဂရီတခုပေးချင်ပါလေဒီဂရီကကျွန်တော်ဒီချိန်မှာပြောရင်စောရပါတော့ဒါပေမဲ့ကျွန်တော်ပိသက်ကိုဂရီပေးနိုင်တယ်ကျွန်တော်တနေ့ကျရင်ဒီ1 championship မှာ champion ဖြစ်ရကျွန်တော် champion ဖြစ်အောင်ကြိုးစားမယ်ကျွန်တော်ပိသက်ကြီးကိုဂရီပေးပါတယ်ဒါပေမဲ့ဒီချိန်မှာပြောရင်တော့စောသေးရပါတော့ဒါပေမဲ့ကျွန်တော်ပိသက်ကြီးဂရီပေးပါတယ်ကျွန်တော် 1 champion ပြောဖြစ်ရကျွန်တော်တို့ယုံကြည်တယ် तू ကအဲစကားပြောနေတယ်အဲအပြောနေတယ်အပြောပြီးရင်ဖြစ်အောင်လုပ်နိုင်တယ်သူဖြစ်အောင်လုပ်နိုင်လို့ဒီစကားမျိုးပြောရလို့ကျွန်တော်အဲ့လိုမျိုးယုံကြည်တယ်ကျွန်တော်လည်းပြည့်ပြည့်ဝဝယုံကြည်တယ်ကျွန်တော်မရောက်ခဲ့တဲ့နေရာကိုကျွန်တော်ညီရောက်ရမယ်နောက်ပြီးချန်ပီယံဖြစ်ဖို့ဖြစ်ရမှာပေါ့နော်ဒါအဒီအရာလည်းဒါကဒီသူ့ကိုယုံနေမှာတခဲနဲ့အားပေးနေပြည့်တဲ့ကြဒီအရာဖြစ်လာမှာပေါ့ဟုတ်ကဲကျွန်တော်ဟိုလေဟိုရှင်းပြရင်တော့သူများရတဲ့သူကဖန်ကြီးတင်းနေတာပေါ့နော်ဖန်ကြီးအမြန်လုံးတင်းနေတာပေါ့အဲပုံမှန်ကြိုးစားအကြောင်းပေါ့ဒီပွဲအမြန်ပြီးအောင်လို့ညလိုက်ဖြစ်တာပျော်ရင်ဒီလိုလိုက်ဖြစ်ရတာအဲပေါ့ဒီဘက်ဒီဘက်အမြန်ဆုံးပဲပေါ့ဟုတ်နောက်တစ်ခုကမြန်မာလုံးနဲ့ကျွန်တော်တို့မြန်မာလုံးရကကိုမီကိုကြီးဆိုတော့ pressure အလောက်ချင်းမရှိဘူးဒီမှာကျတော့ပြီးသူနဲ့ထိုးတဲ့ပြိုင်ဘက်ကလည်းအယမ်းမာတဲ့ကစားသမားလေးနော်ဟိုအရှိမဆိုလဲဒါဟိုတအားမာကစားသမားတို့ဟိုကျွန်တော်ပွဲကြည့်တည်ရတယ်လို့အဲ့လိုကစားသမားမျိုးဒီမိနစ်ပိုင်းတွင်းမှာဖျက်လိုက်တယ်ဆိုတော့ကျွန်တော်သူ့ပြန်ပြီးတော့လေးစားပါပေါ့အန်တာပါရဲ့ဒီပွဲဟိုလေကျမရရလည်းမကောင်းမဲနဲ့ဒီပွဲပြန်ထုတ်ရစီပါအန်တာပါရဲ့ဒီပွဲနိုင်လားကျွန်တော်အိမ်မှာကြည့်နေတဲ့အမေတို့ဖေဖေအရင်ဝမ်းသာနေမှာပါဟုတ်ကျမရေးချားတဲ့ကနေပြီးတော့မှကျွန်တော်ဒီခွဲစက်မှုချားတဲ့အနေနဲ့ပြန်ပြီးတော့ဒီလောက်လုံနိုင်လဲဆိုတော့ကျွန်တော်ကအယံပျော်တယ်ဆိုတော့ခွဲစက်မှုဟိုကဘလောက်ပဲကောင်းမှပြပွဲတစ်ပွဲမှာကျတော့ pressure နဲ့ရှိရလေအခုအကောင်းဆုံးလုံနိုင်သွားတဲ့အတွက်ကျွန်တော်အယံပျော်တယ်ဒီပွဲကိုအောက်ထိမြန်မယ်လို့လည်းကျွန်တော်ဟိုမတွေးထားဘူးတော့အယံကျင်တတ်တယ်ဗျာဟုတ်ဘယ်နဲ့ညာလဲဆိုတော့လေကျွန်တော်နေရာပါဘယ်နဲ့ညာဆိုကျွန်တော်စာမီလှုပ်တဲ့ကိုကသူအရှိရတိုင်အောင်ကံမယ်ပေါ့ကျွန်တော်အကိုလည်းဟိုအရှိမပွဲမှာနှက်ခတ်အောင်ကံဘူးရဲ့အဲ့လိုအတူယူပြီးတော့ကျွန်တော်သူ့ပြန်ကန်တာပါကျွန်တော်အကိုရဲ့နှက်ခတ်အောင်ကံတဲ့ပုံကိုကျွန်တော်ပြန်ယူပြီးတော့အဲ့ဘက်မှာပြန်ကန်တာပါဟုတ်ဒါပမာလို့ကန်ချက်မှာပဲသူ့ဘက်ကလာသွားဟုတ်ဟုတ်အားရအားရဆိုတော့ကျွန်တော်ညီကိုကျွန်တော်အဲ့လိုဒီလုံနိုင်မယ်လို့မထင်ဘူးဆိုတော့၄လကျော်၅လလောက်ကဟိုနားထားတာဆိုတော့လေအဲ့လောက်ထိလုံနိုင်မယ်လို့ကျွန်တော်မထင်ဘူးအဲ့အမှန်တမ်းပြောရင်အခုလိုကြီးပောက်ပွဲအားကောင်းကောင်းနဲ့လုပ်သွားတာဆိုတော့အရန်ပြောတယ်တော့ပြောဆောင်မြုံနေပြိတ္တတွေတွေလည်းကျွန်တော်တို့သူကျင်းနှံ့မှုရရှိမှာကျွန်တော်တို့ထင်တာအဲ့တော့ကျွန်တော်ကတော့အတိုင်းနဲ့လုံပြောတယ်ဟုတ်အာဟောကျွန်တော်နိုင်နေဆိုတာလဲเนาะကျွန်တော်ကြိုးစားမှုလဲပါသလိုပြိတ္တတွေအားပေးမှုမပိုပြီးပါဘူးเนาะသူတို့တွေတင်ုံလုံးစူညံ့နေဆိုတော့ကျွန်တော်တို့အားပုံတော့အဲ့ဒီကဒီဘိုက်ခွဲရတွေပါတွေနာလာကျင်တာတွေချွန်ကြီးမရှိရပါရှိရတယ်အဲ့ဒီကပြိတ္တကြီးကြောင့်ဝင်လာကပြတ်သွားပြိတ္တတွေရတာခွန်အားပါခင်ဗျာအ
อ่าจรหมี่เวเลยโหบลูไอ้ขนาดเนี่ยပြောပြမတော့ဘူးအရန်ဝမ်းတာလဲမျိုးပြိတ္တတွေကိုအရန်ကျေးဇူးတင်တယ်သူကကျမရေးကြားတဲ့အနေနဲ့ကျမရေးဖြစ်ပြီးတော့မှပြန်ပြီးတော့လာလိုက်ချင်းမှာပြိတ္တကတခဲနဲ့အားပေးတဲ့ချင်းမှာသူ့ရဲ့ pressure တွေပျောက်သွားတာပေါ့နော်ဒါရှင်းရှင်းပြောရင်ပြိတ္တတွေရဲ့အားပေးမှုကတရားခံလုံးအပြည့်ပေါ့အဲသူ့ကို overview အားပေးတဲ့ချင်းမှာကျွန်တော်စက်သိမ်းထားတယ်ပြီးကျွန်တော်မြေးရွယ်တယ်ကျွန်တော်ဘယ်လိုပြောမလဲအမြန်မှန်းလောက်မမြန်မှန်းထားပေါ့နော်အဲ့လောက်ထိပြိတ္တများမယ်လို့အရန်ကျင့်နေတယ်ဒီဘွဲ့ကလည်းသူတို့အားပေးလို့ပဲနိုင်နေလို့ပြောရမှာပေါ့နော်အားရမှုရှိရတယ်ကျွန်တော်ကိုကျွန်တော်ဘိုးကြီးရေးသူတင်တယ်ဗောနော်သူကမျက်လုံးအင်းကောင်းပါတယ်သူမျက်လုံးကရင်တော့တော့နည်းနည်းမြင်ရတယ်ဗောနော်သွားလို့လာလို့ရတယ်ကျွန်တော်ရဲ့အာကျွန်တော်ပတ်ကင်ပြီးတော့ဗောအားရင်နဲ့ကန်လာဆိုတော့သူမျက်လုံးကပိုဆိုးသွားတယ်သူတော့သူတော့မှမကောင်းတဲ့ကြံတဲ့နဲ့လှုပ်ပေးရပဲငါကောင်းတဲ့ကောင်းဘာလို့မကြိုးစားမှလဲဆိုတော့ကျင့်တတ်ပါတယ်ကျွန်တော်ဦးညီကိုကြိုးစားတယ်ကြိုးစားတဲ့အရာထင်ပါတော့လေရမ်းပျော်ပါတယ်ဘောဝါနေကြည့်ပြီးကြည့်နေတဲ့ online ကနေကြည့်နေတဲ့ပေးတဲ့တွေရောယုံရည်နဲ့လာကြည့်ယုံရည်ဒီလာရောက်ပြီးတော့ကြည့်ရှုတဲ့ပေးသက်တွေရော TV ဖန်လိုက်ပြီးတော့ကြည့်နေပေးသက်တွေရောနောက်ထပ်လည်းအများကြီးအားပေးကြပါဦးကျွန်တော်နောက်ထပ်ဒီချက်ပို့ပြီးအများကြီးကျေးဇူးတော်ပါမယ်ဟုတ်တကယ်ပါလုံးဝလည်းအားပေးနေပရိသတ်တွေအားလုံးလည်းကျေးဇူးတင်တယ်ယုံရည်ဒီအဝေးရနေပြီးတော့မှအလုပ်တွေဖြတ်ပြီးလာအားပေးတဲ့ယောက်ကျောက်ချင်းကြီးတိုင်းကိုလည်းကျေးဇူးတင်တယ်နော်အဲ့ online ဘဝနေပြီးအခုချိန်ဒီအေးပြက်ခံပြီးကြည့်နေပရိသတ်တွေအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ပြောနေကြလို့ပဲကျွန်တော်တို့ညီကတော့အောင်မြင်မှုကပရိသတ်နဲ့အများကြီးထုံတွဲနေတာပါဟုတ်ကဲ့ကြည့်တယ်မှာဟာโอเคครับมินครับเลยครับ